ချက်ကိုင်းပြည်နယ်မြောက်ဦးမြို့မြောက်ဘက်9မိုင်လောက်ကွာကလက်ကာရွာမှာမေလ16ရက်စနေနေ့နေ့လယ်2:00ကြီးကနေအလုံးတရာ96မိရှုခံရတဲ့ဖြစ်ရပ်ပတ်သက်လို့အေးအဖွဲ့ရဲ့လုပ်ရဖြစ်တယ်လို့မနေ့ကတင်းကွင်းနေနေညရှင်းနိုင်မှာတမတော်သမီးများပြန်ကြားရေးအဖွဲ့ကထုတ်ပြန်လိုက်ပါတယ်။တမတော်ကမြောက်ဦးမြို့နယ်လုံခြုံရေးအတွက်ဆောင်ရွက်နေတဲ့အချိန် လေအလုံး20လောက်မီးလောင်ပျက်စီးသွားခဲ့တယ်လို့တမတော်ရဲ့သတင်းမှာရေးသားထားပါတယ်။ဒီဆိုဆွဲချက်နဲ့ပတ်သက်လို့အေးရခိုင်တပ်တော်ပြန်ကြားရေးတာဝန်ခံခိုင်ဒုက္ခကိုအာရဖီကဆက်သွယ်မေးမြန်းတဲ့အခါဒါစစ်တပ်အနေနဲ့သူတို့ရဲ့စစ်ရာဇဝတ်မှုကိုဖုံးကွယ်ဖို့ကြိုးစားတဲ့အနေနဲ့ပြောတာဖြစ်တယ်လို့သတင်းဌာနတွေကဒေသခံတွေကိုမေးကြည့်ရင်ပိုတိရပါလိမ့်မယ်လို့ပြောပါတယ်။ဒေသခံတယောက်ကို
ဒီနေ့ကျွန်တော်တို့စွာတီတဲ့ရှင်ကြတော့အင်ဂျီကဟိုပြာနဲ့90နဲ့၄ဆောင်ကမီလောင်ကြွနေတယ်ဒီလိုရှိရင်စာပေကျောင်းကတောင်းရယ်ပရိသတ်ကျောင်းတို့ဆောင်ရယ်မီလောင်နေတယ်ဒီနေ့အမှာပဲတက်မတော်သတင်းမှပြန်ကြားရေးထုတ်ပြန်ချက်မှာနေအလုံး20လောက်မီလောင်ပျက်စီးသွားတယ်လို့ဖော်ပြထားပေမဲ့ဒေသခံတွေပြောပြချက်မှာအလဲတန်းစာတင်ကျောင်းတစ်ကျောင်းနဲ့190လောက်ကျန်နေတယ်လို့လဲဒေသခံတွေကပြောပါတယ်။ညခပိနနာရီအရှင်နာမဝါလုံးမင်းတိတ်နေပါတယ်ကောတယ်မလေးလေးကအော်လုံမင်းလောက်ခပဲတော့စီဘူးတီမိုးရတီလေထွန်ပုတ်ထော်ရီနိပိကေစီဘူးတီကအော်လုံဖောက်ပိကေဖောက်ပိကေမိတိတ်ထားပါတယ်။မိုးရတီမှာလေထွန်ရင်သုံးဖို့ဆူထားတဲ့ဓာတ်စီဘုံတွေအားလုံးကိုဖောက်ပြီးမိရှို့သွားတာပါ။ ပြည်သူပစ္စည်းဥစ္စာတွေကိုဘလောက်မတရားအနိုင်ကျင့်နှိပ်စက်နေသလဲဆိုတာကြည့်ကြပါဗျာ။ဒီလောက်ပုံပြင်းနေတဲ့အချိန်မှာရွာတဲ့ကိုဝင်ပြီးမိရှို့နေပါတယ်။တိအင်းမှကြံမှာမဟုတ်တော့ပါဘူး။တက်မှ40လေးခလိုက်ရ10လောက်ခံတက်ဖွဲ့ကရွာတဲ့ကိုဝင်ပြီးမတရားမိရှို့နေတာပါလို့ပြောနေတာပါ။တိအင်းလက်ကြံဖို့မဟုတ်ပါတော့အေးတင်းစုကြီး။အခုလို့စစ်တပ်ကလုပ်နေတာကိုခံရတဲ့ပြည်သူတွေအတွက်အစိုးရအနေန
ခဒေတာကံကပြောပါတယ်ငါတို့ဆမ်းမှန်နေတယ်ဒီမျိုးပစ္စည်းနဲ့ဒီပိုင်းပစ္စည်းမှများတယ်အဲ့ကနေပြီးဒီဆန်သူတို့ကဒီဟိုဒီကနေဝေးတဲ့နေရာပေါ်ပြဟိုမှာအဝါပဲလို့ခေါ်တာပေါ့ကျွန်တော်တို့ဆိုလို့ရှိရင်ဒီကွန်အဆက်ဒီအလံဝေးတဲ့နေရာတော့ကြာအဲ့ရွာတွေပေါ့အဲ့မှာအဲ့ဘက်ကိုသူကရှောင်ပြရတယ်ပေါ့လေသူတို့ကနော်ဆစ်တမ်တွေကြောင်းနေပါလှုပ်ရှားမှုရှိလို့သူတို့လည်းတကယ်နဲ့ကျန်တော့သူ့ဆန်သူပြန်လာမလို့ငုံနာပေါ့လေအဲ့ဒီလက်ကာရွာကလူငယ်28ဦးကိုမနစ်ကဧပြီလ10ရက်နေ့မှာတပ်မတော်ကဖမ်းဆီးသွားပြီးအေနဲ့ပတ်သက်တဲ့အကြောင်းအတင်းကျပ်ဝန်ခံခိုင်းတယ်လို့အဖမ်းခံရတဲ့လူငယ်တွေကမနစ်ကဇွန်လအတွင်းတရားရုံးထုတ်တဲ့အချိန်မှာပြောထားပါဗျ။စစ်ကြောရေးကာလမှာ3ယောက်တိစုံသွားတယ်လို့လည်းဒေသခံတွေကပြောပါတယ်။ကျန်တဲ့သူတွေကိုစစ်တွေထောင်မှထည့်ထားပြီးအကြမ်းဖက်တိုက်ဖျက်ရေးဥပဒေနဲ့တရားစွဲထားတယ်လို့အမှုရင်ဆိုင်နေရပေမဲ့လက်တလောမှာတော့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့်တရားရုံးမထုတ်တာတစ်လကျော်လောက်ရှိပြီလို့လည်းသိရပါဗျ။အဲ့ဒီရခိုင်ပြည်နယ်မြောက်ပိုင်းမှာမောင်းနှောင်းမြို့နယ်တခုတည်းကိုပဲပြီးခဲ့တဲ့သတင်းပတ်ကအင်တာနက်ပြန်ဖွင့်ပေးလိုက်ပြီးတော့မြောင်းမြို့နယ်အပါအဝင်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကစစ်ပူနေတဲ့မြို့နယ်တွေမှာအင်တာနက်သုံးလို့မရအောင်အစိုးရကဆက်ပြီးဖျက်ထားပါတယ်။ဒါကြောင့်ဒေသတွင်းဖြစ်ပျက်နေတာတွေကိုပြည်သူတွေကတင်ပြခြင်းပေမဲ့အချိန်မီမတင်ပြနိုင်သလိုသတင်းရဖို့လည်းခက်ခဲနေတယ်လို့ပြောဆိုနေကြပါတယ်။အဲ့ဒီဒေသမှာအင်တာနက်ပြန်ဖွင့်ပေးဖို့ကိုလည်းပြည်တွင်းပြည်ပလူခွင့်ရေးအဖွဲ့တွေကအစိုးရကိုတိုက်တွန်းနေကြတာလဲမကြာခဏကြားရပါတယ်ခင်ဗျာ။